အားလုံးပဲမင်္ဂလာပါဒီနေ့ကျွန်တော်အခုတော်တော်လေးလာပြနေတဲ့ feedback contract ကြောင့်ပြပြချင်ပါတယ် feedback ကသူက nature walk တွေပေါ်မူတည်ပြီးတော့သူကစောင်းတွေကိုအရောက်ခွဲထားတယ်တွေမှာအသုံးပြုလေးရှိတယ် employer ကဒီဇိုင်းကိုတာဝန်ယူရပြီးတော့ contractor ကဒီ construction ကိုတာဝန်ယူရ project မျိုးနောက်တစ်ခု yellow book သူ့ကိုကြတော့ design and bay contract တွေမှာအသုံးပြုလေးရှိတယ် contractor က design ရော construction ရောပါတာဝန်ယူရ project မျိုးနောက်တစ်ခု saver book သူ့ကိုကြတော့ဒီ EPC project ဒီ turnkey project မျိုးတွေမှာအသုံးပြုလေးရှိတယ်ဥပမာအားဖြင့်မြန်မာနိုင်ငံမှာဆိုရင်ဒီတိလဝါလိုဒီအကြီးစား mega project ကြီးတွေမှာအသုံးပြုလေးရှိတယ်နောက်တစ်ခု green bookတို့ကြတော့ကျွန်တော်မြန်မာလိုခေါ်မယ်ဆိုရင်ဒီအရက်စာချုပ်ပေါ့နော်ရက်ွက်ထဲမှာအသေးလေးရောက်တဲ့အခါမျိုးလေးမှာဒီသုံးလေးရှိရဲသူ့ကို short form contract လို့လည်းခေါ်တယ်နောက်တစ်ခုမှကြတော့ blue green book တို့ကြတော့ dredging form လို့လည်းခေါ်တယ်အာတို့ကြတော့ dredging and reclamation work တွေမှာအသုံးပြုလေးရှိရဲဘလို project မျိုးတွေလဲဆိုတော့ဒီသဲဖို့ပြီးတော့မြေချဲရတဲ့ project မျိုးတွေမှာသုံးလေးရှိရဲနောက်တစ်ခုကကြတော့ go book တို့ကြတော့ဒီ ppp project မျိုးတွေမှာသုံးလေးရှိရဲ public private partnership လို့ရတဲ့ project မျိုးတွေပေါ့နော်သူကဒီအစိုးရဒီ public sector နဲ့ public private sector တို့ဒီ joint venture လုပ်ပြီးတော့နှိရှိလာများလုပ်ရဲ project မျိုးတွေမှာအသုံးပြုလေးရှိရဲသူမှာရေဘူးကပြည့်နှစ်မျိုးရှိရဲ DBFO ရဲ DBO ရဲ DBFO ဆိုတာကကျတော့ design bay finance operate သူမှာဆိုရင်ဒီ private sector က design or construction ကို finance for operation ဘိုင်းဟိုကတတ်မှတ်ထားတဲ့အချိန်ကာလတစ်ခုတာဝန်ယူရတယ်အဲ့အချိန်ပြင်မှာသူကပိုင်တယ်အဲ့အချိန်ကျော်ွားရဲ့အစိုးရကိုပြန်အပ်ရတယ်။နောက်တစ်ခု DBO သူ့မှာကြတော့သူက design bay operate ဒီသူ့မှာဆိုရင် private sector က design ရဲ့ construction ရဲ့ operation ဘက်ကိုတာဝန်ယူရတယ် finance ကိုကြတော့အစိုးရထုတ်ပေးတာ။နောက်တစ်ခု pin book သူ့ကိုကြတော့ဒီဖွံ့ဖြိုးတိုးတက်ရေးလုံဆောင်နေရဒီ bank တွေနဲ့ချိတ်ဆက်ပြီးတော့လုပ်ရတဲ့ project မျိုးတွေမှာအသုံးပြုလေးရှိတယ်။နောက်တစ်ခုကကြတော့ဒီ rubber sub contractor သူ့ကိုကြတော့ဒီ employer နဲ့ nominated subcontractor တို့တိုက်ရိုက်ချုပ်တဲ့ contract မျိုးတွေမှာအသုံးပြုလေးရှိတယ်။အာ nominated subcontractor ဆိုတာအတမဲ့ subcontractor နဲ့မတူ employer ကတိုက်ရိုက်ခံထားတဲ့ subcontractor ဒါမှမဟုတ် employer ကဒီ subcontractor ကိုခံဖို့အတွက် main contractor ကိုညွှန်ကြားထားတဲ့ subcontractor မျိုးခေါ်တာ။ဒီဟာ feedback ကပြောထားတဲ့သူ့ရဲ့ sequence ပထမဆုံး tender document လုပ်တဲ့အချိန်ကနေပြီးတော့ tender submission လုပ်တဲ့အချိန်ထိကို tender period လို့ခေါ်တယ်။ tender submission မလုပ်ခင်28ရက်အလိုဘေးစတေ့လို့ခေါ်တယ်။base date ကိုဘယ်လိုသုံးလဲဆိုတာကတော့နောက်ခန်းနေမှာပြပြထားတယ် tender submission လုပ်ပြီးွားရင် tender awarded ဖြစ်တဲ့ contractor ကို employer က letter of acceptance LOA ပို့ပေးရတယ် LOA ပို့ပေးပြီးရတယ်28ရက်အပြင်မှာ contractor က employer ကို performance security deposit ပေးရတယ်ပြီးရင် project တွေစမယ် project တွေအဆုံးသတ်မယ် testing တွေလည်းပြီးပြီး take over လည်းလုပ်ပြီးွားပြီဆိုရင် employer က contractor ကိုtaking over certificate ထုတ်ပေးရတယ်အဲ့ certificate ထုတ်ပေးပြီးရတယ် default liability period ကစပြီ default liability period ပြီးသွားပြီဆိုရင် employer က contractor ကို performance security certificate ထုတ်ပေးရတယ်အဲ့ certificate ထုတ်ပေးပြီးရတယ်27ရက်အတွင်းမှာ project မစခင်တော့က contractor ကပေးထားတဲ့ performance security deposit ကို employer က contractor စီကိုပြန်ပေးရတယ်ဒီတင်မှာစုစုပေါင်းအခန်း20ရှိရဲကျွန်တော်ဒီနေ့တော့ဒီမှာပဲရန်နာခြင်းပါတယ်နောက်နေ့မှာပဲအခန်း1ကနေစပြီးတော့ပြောခြင်းပါတယ်ဒီနေ့တော့ဒီလောက်ပါပဲဒီဗီဒီယိုလေးကိုကြည့်ပြီးရတဲ့အတွက်ကျေးဇူးတင်ပါတယ်